အစတုန်းကတော့ပြင်းနေမှာဆိုလို့ဖိုးသူတော်တပါအဖော်ခေါ်ထားအငင်းပွားရတာနဲ့ပြဿနာတက်ပြီးဒီကောင်နင်းချရတာအခုမရှိအငင်းပွားတာလည်းကြီးအောင်လीကြောင်းရှိတဲ့ကြက်မနဲ့မလေးတကောင်ကြက်မှမရှိဘဲနဲ့ဥနေတာဖိုးသူတော်ကရုပ်ဆွဲတာဟဲ့ငါဖုန်းကြီးกว่าလို့ဒါမျိုးကင်းတယ်လို့မင်းငါမတင်ငါလားဘယ်တော့ဒါမျိုးပြောနေလို့ဟဲ့မင်းမယုံယူခဲ့လို့အဲ့ကျုပ်ယူခဲ့กว่าကျုပ်ကကျုပ်ပြုတ်ပြီးခွန်ခွာတာအပေါ်ကဖြူလေးသူဝတ်တယ်လည်းအဖြူလေးအဲ့ဒီအဖြူကဖိုးသူတော်ဗျဒီကမခံနိုင်ဘူးကျုပ်ပြန်ပြီးဆွဲတာအဲ့ဒီကျုပ်ခွဲပြီးတော့အလေကောင်ဝါနှစ်ကကိုတော်ပဲတဲ့ဟဲ့လောက်ပါမင်းငါဝါမဟုတ်ဘူးကငါအနီဝတ်တာလို့အဲ့ကြောက်လာတဲ့အာဂန္တုကိုတော်လိုက်စုံတန်းလို့ဟဲ့မင်းရှုပ်တယ်လို့သွားနင်းထုတ်အခုတော့ကိုတပားလေးအားမငယ်ပါဘူးလာပါကတော့တကားတကမတွေကကိုယ်ကြီးညိုးတယ်မမြင်တော့မလူဘူးပေါ့မြင်တော့လေဟိုဘက်လှည့်သွားတာပါပဲဟာပြောရင်ဆိုရင်ကြောင်းပေါက်မှာလူရိပ်မြင်ဟာပါလိမ့်ဟာသိခါနေတယ်ဖုံဖုံဖေဟာအေးဘယ်သူတော့ဟေးဖုံဖုံတမီးကဇာတာပဲပါဖေဟာအလူပေးမလို့ပါဖေဟာဟောအလုံမတင်ပါဖေဟာဘာကိစ္စလဲအလူပေးမလို့အကျိုးတရားပွဲလာပင့်တာပါဖေဟာအကျိုးတရားပွဲကျင်းပါတင်ပါဖေဟာဘသူလာပင့်မနှောမရဆရာတော်လေအဲ့ဒါခွာကြလာပဲတို့ဆရာတော်ကြီးကတနေ့365ရက်ရှိတာရက်ပေါင်း400တရားပွဲတွေဟောနေရနေပွဲညပွဲဟာအကုန်ဟောနေရတာဆရာတော်ကြီးမအားတော့ဘူးဟဲ့ဆရာတော်ဘုရားမဆိုဆရာတော်ဘုရားနိတူလေးများများလေးဟောနိုင်တဲ့ဟိုကိုတော်လေးပါလေလမ်းညမောင်ဘုရားမနှောမရဆရာတော်ဘုရားမရှိပြီမဲ့ငါအပင့်သွားဘောဟာကိုတော်ဘွယ်ဟာသဘောမကျဆရာတော်ကြိုက်တယ်မနှောမရဟောသဘောမကျကြိုက်တယ်ငါတရားဟောရင်တန်တရားကြီးကိုယုံမုန်းပြီးသဘောမကျလို့တရားအားထုတ်သွားကြတာအများကြီးကိုတော်ဟိုကမနှောမရဆရာတော်ဘုရားတအားရှိရတာနော်ပါဠိပါဠိလည်းတအားရှိတာပဲကိုတော်အဲ့လိုဟိုရီရအောင်ဟောနိုင်မှာမလားနေရလဲအထင်သေးတာမနှောမရဆရာတော်ဘုရားဘယ်တရားပွဲမှာဘယ်သချင်းဆိုဘယ်တရားပွဲမှာဘယ်ရည်စရာပြောဘယ်တရားပွဲမှာဘာလုပ်ဆိုတော့နောက်ကနေငါကွန်ထရိုးလုပ်ပေးနေတာငါကြောင့်နာမည်ကြီးနေတာဟုတ်ခေတ်ဆန်ဆန်လေးတရားလေးတပုတ်အတူလေးဟောပြသမှာဘုရားတရားဟောတာများခက်လွန်းလို့ဟာခေတ်ဆန်ဆန်လေးနော်သချင်းဆိုတာဟောရဟုတ်လားငါဟောပြတင်ပါဗျာဝါရောင်လေးနဲ့ရှစ်သားမမရဲ့တဲ့ဟုတ်ကဲ့လားပြေးတိုက်ကြည့်တင်ပါအပြာရောင်လေးနဲ့ရှစ်သားမမရဲ့ရှစ်တယ်ဆိုတာဘာလဲဆိုတဏှာကိုခေါ်တာတင်ပါအဲ့ဒီတဏှာဘယ်ဟာလောက်ကိလေသာတင်ပါကိလေသာဘယ်သူမွေးမြူအောင်ဆို3000ဝက်တင်ပါ3000ကိုတဝက်ဝက်တော့ဘယ်လောက်ရတော့ဟဲ့1500အေး1500ကိလေသာတဏှာကြောင့်အဲ့ဒီကိလေသာတဏှာကို3000ဝက်မိမသားတွေကနှိုးဆွနေတာတင်ပါမမကသိချေဖို့ကောင်းတယ်တဲ့အဲ့ဒီလိုမမကသိချေဖို့ကောင်းတယ်ဆိုတော့သင်္သာဝင်းကြောဆိုတဲ့သူကလေးကတော့စားခေါ်နှလုံးကိုအကုန်လုံးမြင်အောင်ပြတယ်ရဲ့လို့အဝိဇ္ဇာကယုဏရှေထမေတ္တာပွား၍ဟောကြားတော်မူလိုက်ရပါပေသတည်းရူတာဘယ်နဲ့တော့ဟိပြီးတော့သဘောကျတယ်ဗျာသဘောကျလားဘုံမပြည့်မယ်ဗျာအေးကျမဗျာနင်ကအလူကြီးပြေးကျမဗျာနင်အလူမှာဆိုင်းနေပါလိပါသေးလားပါတော့ပေါ့လက်တန်ထူးကြစိန်ထူးွားတဲ့သမီးလေးပုံရဖြူတဲ့ဘယ်လောက်ပေးရ320ပေးရမှာဗောအဝေးကြီးကလာတာနိုင်ငံကျော်ဆိုင်းဟာတင်ပါဗျာလူကလည်း28ရောက်လောက်ပါတယ်တင်ပါညကြလည်းကြိုးစားပန်းစားတီးတာတင်ပါဗျာနင်စေတနာကောင်းလို့ဒီလိုဆိုင်းမျိုးငားနိုင်တာနော်တင်ပါဗျာတရားတရားကောင်းလာကြီးလားဟာတင်ပါဗျာဘိသိက်ရောပါသေးလားဘိသိက်ကပါတယ်ဗျာဘယ်သူလဲမောင်မောင်ဖြူတဲ့9သိန်းတော့ပေးရတယ်ဗျာဟောဆိုင်းတဲ့ဘိသိက်တင်ကို125သိန်းရှိနေပြီနော်တင်ပါဗျာတရားတရားကောင်းလာကြီးလားဟာတင်ပါအကျွေးမွေးကရောဟိဝတ်သားမစားလို့စက်သားဗျာနှစ်မျိုးကျွေးမှာတင်ပါဗျာဘယ်လောက်တော့မှန်းတာသိန်း1000လောက်တော့မှန်းနေဗျာဟာအကျွေးမွေးကသိန်း1000ဘိသိက်နဲ့ဆိုင်းနဲ့သိန်း1250တင်ပါဗျာတရားတရားကောင်းလာကြီးလားဟာတင်ပါဗျာတို့ဖုန်းကြီးတွေဘယ်လောက်က3000လီမှမကြွားဘူးဟဲ့ဘယ်နဲ့နေတော့ပြောင်းမြန်ဖြစ်နေတယ်တန်တရားကလွတ်အောင်ဟောပေးတဲ့ဖုန်းကြီးကြတော့3000ဆိုင်နေဘိသိက်ကြီးကြတော့အများကြီးပေးငါဖုန်းကြီး3000ပေးလို့တော့ဖုန်းကြီးမပြောနဲ့အမွှေးကိုမမြင်ရဘူးများဖုံတပီးတော့အမျိုးတွေကဖုံကိုသဘောကျလို့တရားပွဲကျတော့ဝိုင်းပြီးတော့စုချမှာဗောဖုံရဲ့ဟာဖုံကြီးတရားဟောရင်စုချတောင်းအောင်အဆိုးတော်များမှန်နေလားနင်တော့ဟာမဟုတ်သေးပါဘူးနင်တော့ပြောင်းများနေလို့ကြောက်လို့ဗျာကြောက်လို့မှားပြီးတော့ဗစက်ကပြောမိတာပါဗျာဟာကြောက်ရင်ဒီလိုမျိုးမလုပ်ဘူးဒီမှာဒိတ်ပဲကိုမရှိတာဝတ္ထုငွေကပ်ပါမှာဗျာဝတ္ထုငွေကပ်ပါမှာဗျာဒီမှာကြောက်တော့ပါဗျာဖုံကြီးလာပြီးစော်ကားဒီမှာခဏလေးပါဗျာမောင်ကြီးဖုံးလာနေလို့ပြောလေမောင်
ဟုတ်တယ်မောင်ရဲ့မောင်ပြောတဲ့အတိုင်းလေးဘေးသစ်ဆရာကြီးတော့မှဆရာမပေးကြရဘူးအဲ့ဒါဖုန်းကြီးစီရောက်နေတယ် ပြောလား သိပါတယ်ဖုန်းကြီးနဲ့အဝေးကြီးပါ အာမဘုန်းကြီးများစိတ်မချဖြစ်နေလို့ဟာမျိုးကြီးစီရိုက်တဲ့ထုံးနဲ့တော့မထိုးကြဘူးဟုတ်ပါ